ကျန်းကုန်တွင်ကြာနေသတင်းစာများရှောင်းဝါထောက်ဝက်လောက်ထပ်မံကြဆင်းဆိုသတင်းကိုတင်ဆက်ပေးကြပါမယ်။မိုးရွာလို့မိုးကြီးလို့လူတွေတိတ်မထွက်တာကတကြောင်အင်တာနက်ကနေပဲသတင်းတွေဖတ်ကြတာကတကြောင်ကြောင့်ရန်ကုန်မှာကြာနေတဲ့သတင်းစာရောင်းရတွေထောက်ဝက်လောက်ထပ်မံကြဆင်းလာတယ်လို့ကြာနေသတင်းစာရောင်းချသူတွေထံမှသိရပါဗျ။ဟိုဘက်ခေကကြာနေသတင်းစာရောင်းရတွေကောင်းခဲ့ပြီးတနေ့တည်းကျပ်5000လောက်မြက်ခဲ့တာတွေရှိပေမဲ့အခုချိန်မှာတော့အမြင့်နည်းနေသလိုအရင်းတွေကမပောင်းမနှဲရောင်းနေရတယ်လို့ဆိုပါတယ်။မိုးရင်းကာလဂျာနယ်သတင်းစာတွေရောင်းအပ်ကြလာတာနဲ့ပတ်သက်လို့တောင်ဝင်အတော်ကဈေးထဲမှာဂျာနယ်သတင်းစာရောင်းချသူတူကအခုလိုပဲပြောပြပါဗျာ။ဂျာနယ်ကဘယ်လောက်လောက်ရောင်းရတယ်ဆိုတော့မြန်မာဆိုင်မှာကစံတော်အချိန်ကအရင်ကတော့150လောက်ရောင်းရတယ်။150လောက်ရောင်းရတဲ့အချိန်မှာအခုကထောက်ဝက်လောက်ကျပါလေ25,000။ဟော daily level ဆိုရင်လည်းကျွန်တော်50လောက်ကိုလည်းနေစိတ်လောက်ပဲပေါ့။ထောက်ဝက်တွေအခုကျပါလေ။ဒီသတင်းဂျာနယ်စာကိုခုပွဲသေးရ150လောက်ဖြစ်တော့ကိုရီးယားလည်းပဲလမ်းစည်းရိတ်နဲ့ပါတော့100လောက်ရောင်းမှရတော့ဒီကထောင်ဆိုရင်တချို့တွေကတွက်တယ်လေပါစီမိုးရတယ်စံမိုးရတယ်ဆိုတော့ဂျာနယ်ကိုပွဲတော့ဒေသပိုင်းကိုလည်းကုသပေးတယ်ဒေသပိုင်းကျတော့လေလူကနေ့တူပါကြီးကျတော့လေဒန်းကိုစောင်းမတက်တဲ့လူလောက်ပဲပွဲကြဂျာနယ်ကိုတော့မမြတ်ဘူးဆိုရင်အဲ့တဲ့တော့5,000ကျော်လောက်မြတ်တယ်သူကနေ့တော့ဖရတဲ့သတင်းစာလည်းအရန်များတယ်ပြုံမှုထွက်တာအော်ဒါနေမှာထုံးလေးကောင်မနေယူဝဲတို့မော်ရန်တို့ဟောက်ဖတ်တော့အဲ့လေးဆိုလဲအဲ့လောက်နှီးပါပဲရောင်းရတယ်အခုကအင်နာတောက်ကြမှာလဲတည်င်းစာဒီပုံစံနိုင်မဲ့ဆိုတော့အတောင်းပြေဖို့မပြောနဲ့ခါဟောက်ရ9,000 10,000 6,000 လေးကတော့လည်းရရတာလည်းရှိတယ်ကိုကမကုန်လို့ကြံတဲ့ဟာရှုံးလာရလည်းရှိတယ်ကိုမထိန်းယူနေရတာလို့ဘာလို့ကြားတော့ခါလည်းရှုံးတယ်ကိုအရှုံးမခံနိုင်တော့တဲ့ခါလည်းထိန်းယူရတဲ့ခါတော့စောစောကုန်သွားတာပေါ့နော်စောစောကုန်သွားမမြတ်တော့ဘူးဒါကပိုလည်းမရတာမမြတ်တော့အဲ့လိုမျိုးရှိတယ်မကုတ်ကလောကရှုံးတယ်မကုတ်ကလောကရှုံးတယ်ကားနေရာကရှုံးတယ်ကားကရှုံးအားရကရှုံးပါတော့ဒါကမဟုတ်လားဒါကပိုရခါကြတော့သူတို့ကသတင်းစာကိုလည်းအကန့်နဲ့အားခံလိုက်တော့ပို့ဆိုးသွားတယ်ကိုရီးယားအကန့်နဲ့အားခံလိုက်တော့ထိန်းယူပါရှိအကန့်နဲ့ဆိုတာ10,000မှ10,000လို့5,000မှ10,000လို့ထိန်းလိုက်တော့ပေါ့နော်အကန့်လေးရှိကန့်လေးရှိတော့အခါကျတော့လေသူကလည်းလေထိန်းယူရတာတော့ဘူးသူတို့ကဘူးစားပြီးခါကျတော့ပို့ဆိုးတယ်ပါလူရှိတာရဲ့ဘိုးရွာတာရဲ့ဆိုရတယ်ပြောင်းသွားတော့ပြောင်းတော့ပို့တတ်တာအဲ့ဒါလည်းရင်းမြတဲ့နေတော့ရှိတယ်။ဒီမြေတွေတောင်းနှစ်ပေါင်းအဲ့လိုကြီးပေါ့။အဲ့လိုလေးရရှိစေ။ရှုံးမှရေးဆိုင်။ဘိုးရဲတို့တော့တော့ရှုံးမှများတယ်။ဒီပြေလို့မရှိရင်တော့ဒီစဉ်းစားတော့ပြေလာတော့ဒီတော့ဆိုချက်တစ်ခုမရဘူး။ဘိုးထဲမှာတော့ဟုတ်တယ်ဆိုဘိုးထဲမှာကဒီကန်းချုံလာတာလေဘိုးရိုင်းကမထွက်ဘူး။ဘိုးကြီးရင်လည်းမထွက်ဘူး။အိမ်မှာပဲနေကြတာများတော့ကျွတ်ကျောက်လည်းမထွက်တော့ဘူးလေအိမ်မှာပဲပေါင်းလေးတုံးပြီးတော့နေကြတာဆိုတော့ဖတ်ွယ်တော့အခါကျတော့လည်းအရှုံးများတယ်ဂျာနယ်တစ်စောင်ကိုဝယ်ဈေးကျပ်150ရှိပြီလမ်းစိမ်းနဲ့တထောင်လောက်ရောင်းရတော့ဝယ်ယူသူနည်းနေတယ်လို့ပြောပါရယ်သတင်းစာတွေကလည်းဈေးတက်တော့ရောင်းရတာအမြတ်တိတ်မချမ်းဘူးလို့ဆိုပါရယ်အင်တာနက်လိုင်းပေါ်ကနေသတင်းတွေဖတ်ကြတဲ့အတွက်သတင်းစာဆောင်တွေလည်းရောင်းရကြစိမ့်နေတယ်လို့ပုဂ္ဂလိကသတင်းစာစံတော်ချိန်ကိုတော့စောင်းမတွေကြိုက်တဲ့အတွက်ဝယ်လိုအားများနေတယ်လို့သိရှိရပါရယ်ခင်ဗျာ